အားလုံးမင်္ဂလာပါ။အမ်ဆက်ဆက်မီဒီယာကနေပြန်လည်ကြိုဆိုလိုက်ပါတယ်။ကျွန်တော်တို့ပါဝင်ခြင်းမှာပြည်စံနိုးဆောင်ကိုမြင်တွေ့နိုင်ပါတယ်။အဲဒါကအိမ်ဝဲကြောင့်ခွေထမမဟုတ်ငှက်တွေပဲဖြစ်ပါတယ်။ဒါပေမဲ့ကျွန်တော်တို့နားမှာရှိနေတဲ့တိတ်ငြိမ်တဲ့တဲ့ဝါလေးတွေကိုတော့ဘယ်သူမှမမြင်နိုင်ကြပါဘူး။ဟုတ်ပါတယ်ဒီနေ့ဗီဒီယိုမှာတော့ကျွန်တော်တို့နားမှာရှိနေတဲ့တဲ့
ပြောစိတ်လိုမျိုးကောင်းတွေကိုကျွန်တော်တို့မျက်စိနဲ့တော်တော်လေးကြည့်ယူရပါတယ်။ဇီဝဗေဒပညာရှင်နဲ့ဆက်စုတွေ့တဲ့ကလေးတွေကသာပြောစိတ်ရဲ့ခန္ဓာကိုယ်ကိုတွေ့မြင်ရမှာပါ။တင်ဒါပြောစိတ်တကောင်ကိုအနည်းငယ်ကြည့်ရှုမယ်ဆိုရင်စိတ်ပြည့်စရာကောင်းတာကိုတွေ့မြင်ရမှာပါ။သူစီမဥမင်နောက်ပြီးခန္ဓာကိုယ်ကိုအမွှေးမြင်တွေနဲ့ဖုံးအုပ်ထားပြီးတော့တင့်ကိုလည်းမျက်ထောင်နဲ့ကြည့်နေမှာပါ။တခြားအင်းဆက်တွေလိုမျိုးပြောစိတ်တွေမှာသူတို့ကိုကာကွယ်ပေးဖို့အတွက်အခွန်အမာတွေပါရှိပါတယ်။သူတို့ခေါင်းပေါ်ကဥမင်ကတော့လေထုကနေထုတ်လို့တဲ့ဓာတုပစ္စည်းတွေနဲ့တွန်ခါမှုတွေကိုအာယုံခံနိုင်ပြီးတော့သူတို့နဲ့ထိတွေ့မှုတွေကနေလည်းအချက်ပြတတ်ကြပါတယ်။နောက်ပြီးသူတို့ရဲ့အတိုက်ဆောက်ပေးတာတွေအစာတွေတည်ယူတာတွေနဲ့ရန်သူတွေကိုခုခံတိုက်ခိုက်တာတွေကိုပြုလုပ်ပေးတဲ့သူတို့ရဲ့ဗစက်ကိုလည်းမမေ့ပါနဲ့။ရုပ်ကြီးမင်းတို့ကတိရက်တွေတည်သွားနေတဲ့ပျောစိတ်လေးတွေကိုမြင်တွေ့ပူးမှာပါ။ဒါကသူတို့ကိုသူတို့ရဲ့အစာအတွက်သုံးတာမဟုတ်ဘဲနဲ့ပျောစိတ်တွေကတိရက်တွေကိုမှုတ်တက်သွားတဲ့အချိန်ဒီတိုင်းထားတတ်ကြပါတယ်။အချင်းကြတာတဲ့အခါမှာတော့ပျောစိတ်တွေကတိရက်ကနေရရှိတဲ့မှုတွေကိုသာစောက်တော့တတ်ကြပါလေခင်ဗျာ။နံပါတ်2ပြည်ကြီးငါဖြစ်ပွဲတွေကကြောက်ဆောင်တွေပြင်းထန်နေတဲ့ပြည်내ပြည်ပေါ်မှာသူတို့ကဘယင်တွေဖြစ်တယ်လို့ညံကောင်းတဲ့တတဝါလေးတွေလည်းဖြစ်ပါတယ်။ပြည်ကြီးငါတွေမှာတော့ရေတိမ်နေတဲ့ line နဲ့အတန်တူလှုပ်ပြီးနေနိုင်ကြပါတယ်။ဒါပေမဲ့သူတို့ဘယ်လိုလုပ်လဲဆိုတာကိုမလေ့လာရင်တော့ဘလို့မှမသိနိုင်ကြပါဘူး။သူတို့ဟာသူတို့ရဲ့အခြေပြားပေါ်မှာရှိတဲ့အကြောင်းကိုထိန်းချုပ်ဖို့အတွက် Chromastophore လို့ခေါ်တဲ့အခြေပြားပုံကအသေးစက်လေးတွေကိုတုံ့တက်ကြပါတယ်။ဒါတွေဟာလိုအပ်တဲ့အချိန်မှာအကြောင်းပြောင်းဖို့ဖိအားပေးပါတယ်။ဖြတ်သားတွေလျှော့သွားရင်တော့သိငယ်တဲ့အဆက်တွေကိုပို့ပြီးထုတ်သွားတတ်ပါတယ်။ပုံမှန်အဖေပြည်ကြီးငါတွေဟာဒီအောက်ရဲ့ဟင်းလင်းတင်တွေမှာပါနေတက်ကြပါတယ်။ဒါတွေနဲ့သူတို့တွေကရုပ်ဖြတ်ဖို့ဒါမှမဟုတ်တကောင်နဲ့တကောင်အဆက်အသွယ်ပြုလုပ်ဖို့အတွက်အသုံးပြုကြပါတယ်။နံပါတ်3ချင်းချင်းခိုင်တာနဲ့ပတ်သက်ပြီးလူသားတွေအတွက်ကောင်းကွက်တဲ့ခွမှာရှိတာကိုအားလုံးလည်းသိကြမှာပါသူတို့ရဲ့အတန်တွေကကျွန်တော်တို့စိတ်ကိုနှောက်ယှက်စေပါတယ်ဒီအောင်တွေကတွေးဆတာတွေမဟုတ်ဘဲနဲ့ခြေပြားကိုလည်းရှားရင်အောင်ပြုလုပ်တတ်ပါသေးတယ်လူများစုကချင်းခိုင်ခံရတာနဲ့ပတ်သက်ပြီးတော့လေ့လာခဲ့ကြပါတယ်သူတို့ရဲ့နှမောင်းကခြေပြားကိုထိုးဖောက်ပြီးတွေးဆပါတယ်ချင်းရဲ့ပါးစပ်ပေးမှာတင်းငယ်တဲ့အချွန်တွေရှိတာလည်းမဟုတ်ဘဲနဲ့ရှုပ်ထွေးလို့နဲ့တွားတွေပါရှိတာကိုလည်းရှာဖွေတွေ့ရှိခဲ့ပါတယ်။ချင်းတွေဟာကျွန်တော်တို့အရေးပြားကိုဖောက်ပြီးတွေးကြောကိုစတင်ရှာဖွေပါတယ်။ပြီးရင်တော့တွေးကိုစတင်ဆုပ်ပါတယ်ခင်ဗျာ။ဟုတ်ပါတယ်ကျွန်တော်ဒီနေ့တင်ဆက်ပေးလိုက်တာကတော့ကျွန်တော်တို့နားမှာရှိတဲ့တသက်ဝါလေးတွေကိုအနည်းငယ်ချင်းရင်ဘယ်လိုနေမလဲဆိုတာပဲဖြစ်ပါတယ်။ဟုတ်ပါတယ်ဗီဒီယိုလေးကိုအဆုံးထိကြည့်ရှုပေးတဲ့အတွက်ကျေးဇူးထူးပင်တင်ရှိပါတယ်ခင်ဗျာ။